ုံနဲ့တူအရှင်းတစ်ပုံနဲ့တစ်ပုံကတဲ့အခွက်ကလေးတွေတစ်ခုနဲ့တစ်ခုတူနေအဲဆိုတော့ရေကတော့ခုံစဲခုံမြဲပါအခုစံဒီကလမ်းကြည့်နေပါလေဆင်ပေါ်ကိုဟုတ်ကဲ့သူလည်းသိပါလေကျွန်တော်ဒါအရင်လေးကကျွန်တော်ရေခုံအဲခုံရေတော့ပြောတာတော့ခုဟုတ်နော်အဲ့ဒါပြောတာအခုကတော့ငငယ်ဒုံးကားလေးတွေသတိရသွားတာအဲ့ဒါဆိုလို့ကျင်တာဟုတ်ကဲ့အခုတခါညီမတို့